ชตนี่กูมารมารุอารมณ์เฮปปี้นิวเยียบาลุนกคนสตาชมาเร่คริสต์ตอนนี้อารมณ์เฮปปี้นิวเยียบาวิงาขึ้นปีเดียพยานตะขี้ยนามากระบาสเซบงจีบาลิบาซีลุอูซงสุตาวมิตาปูไลบาเร่ชตนี่กูมารมารุดีกันเน่เนี่ยติลีมาแต่เนี่ยลงเนี่ยปฐมอูซงเนี่ยลีมาอัดดูดกว่านกบตัวขันยูพูยันตัวพิคอวาเร่ปัจจังเลยสโรดิกนี่ฮะอิมตันยีจีเรนนี่พี่เดดิกนี่ก้ากองจีขันซายามินนี่พี่เดฮาเลลูยาดิกนี่กองจีขันยูยามินนี่พี่เดนึกว่าตัวกูน่าท้องยีเนี่ยตันนี่กงตันนี่ลงกูจันโรจอพี่พูยันตัวอัศพิวเลขามาดีอัศพิวเชิงก้าอิมตันยีจีเรียพี่เดไอ้ดิอัศพิวเชิงก้านึกว่าตัวเนี่ยอัศพิวหาเลขามาตันนี่ตาลงอ่ะเนี่ยตัวกองจีพี่ลาเลยไหมอาเมนปัจจังจันโรนึกว่าตัวกูน่าท้องพูยันตัวอาลงกูไปขอเลยบาร์เลยดิกนี่ฮะอัฐูมเนี่ยพี่เดียตัวจังจันโรอัฐูตัดเชนเลยตบงเนี่ยวิงาเชนอ่ะพี่ป่าเลยแต่มาวิงาเข้ามาจันโรจันเชตัดเชนเลยกูพับบามีตัวเลยอาจจะขันจีช่องเนี่ยนั่นสิลีกันเนี่ยนั่นสิชอบพี่ป่าเลยทารับพี่ดีติงกูกางจีไปยี่สองมาดอมูบาซีโร่ทารับพี่ดีติงนายเมียนาโร่ลิงกูลุยกิวนาจีจูปิวโรมูบาซีโร่ทารับพี่ดีติงกูมีจีวีเชนตาไปโรมูบาซีโร่ทารับชาติติงกูเมษันโดเกโรส่องโดมูอีเจตอนี่กูมารมารุดีเจนเชกอแมนกาตอเลียเจนเฮมาพยาธิคิงกาโมเชเนอายงตรุกูอีติละลูမျိုးริโกกาวจีปี้ผู้ยันตวยไม่มาหาได้สกาဖြစ်ပါတယ်ကျွန်တော်တို့ဒီကနေ့ယုံကြည်တဲ့သူတွေတိုင်းဒီအသက်အသက်တော့အီတီလာလူမျိုးတွေဖြစ်တယ်လို့ကျွန်တော်တို့ကျမ်းတက်မှာဖော်ပြထားတယ်ဒါကြောင့်ကျွန်တော်တို့ဒီယုံကြည်ခြင်းအားဖြင့်အာဗြဟံရဲ့မျိုးဆက်ဖြစ်ခွင့်ရတယ်ဟာလေလုယာယုံကြည်ခြင်းအားဖြင့်အမွေကိုခံရတော်သူတွေဖြစ်တယ်အာမင်။ဒါကြောင့်ဒီကျမ်းချက်ကလည်းကျွန်တော်တို့ပြောနေတာဖြစ်တယ်နော်။ဒါကြောင့်ဒီကျမ်းချက်နဲ့အားဖြင့်အချင်းချင်းကျွန်တော်တို့တယောက်ကိုတယောက်ကောင်းချီးပေးဖို့လိုတယ်။ပထမဦးဆုံးနှစ်တည့်ရဲ့ပထမဦးဆုံးတည့်ရက်ထဲမှာဝင်လာရတဲ့အတွက်ဒီကျမ်းချက်အားဖြင့်အားလုံးကိုကောင်းချီးပေးပါရစေ။အဦးဆုံးကျွန်တော်တို့ဆုလေးတောင်းရအောင်နော်။ကောင်းကင်ဘုရားထာဝရမြတ်စွာဘုရားကျေးဇူးတော်ချီးမွမ်းတယ်။နှစ်တည့်ကိုဝင်စားခွင့်ရတဲ့အတွက်ကျေးဇူးတော်ချီးမွမ်းတယ်။နှစ်တရပထမဦးဆုံးတရနေ့ပါကောင်းကြီးခံယူခွင့်ပေးတဲ့အတွက်လည်းကျေးဇူးတော်ချီးမွမ်းတယ်။နှုတ်ကပတ်တော်အားနားထောင်ရင်းနဲ့ကောင်းကြီးခံယူရင်းနဲ့တနှစ်တာလုံးကိုအစာပြုတဲ့အခါမှာတနှစ်တာလုံးမှာကောင်းကြီးပြည့်နေနေမယ်လို့ယုံကြည်တယ်။ကိုရောကျွန်တော်တို့တညာတာလုံးအိဆက်နားယူခွင့်ရတဲ့ဒီတာမကမနှက်ခင်းနိုးလာတာနဲ့အသက်ရှင်ခွင့်ရတဲ့တော်မကနှစ်တက်ကိုဝင်စားခွင့်ရတဲ့တော်မကအသက်ရှင်တော်နှုတ်ပတ်တော်ကိုကြားနာရတဲ့အတွက်ကျေးဇူးတော်ချီးမွမ်းတယ်။တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့နောက်အလုတ်လုတ်ပြီးတော့မှကူညီပေးပါအတ္တတာမှာနားထောင်မဲ့နှုတ်ကပတ်တရားဒေသနာအားဖြင့်ထိမိ၍တည်ဆောက်ဆရာဖြစ်စေပါမိကြောင်းကယ်တင်ပါယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါလိဖဖခင်အာမင်ချစ်တော်ညီကိုမောင်မတို့ကျွန်တော်ကြမ်းချက်လက်ဖတ်ပြီးပြီးအားလုံးနဲ့လည်းမိတ်ဆက်ပြီးပြီးဆုလည်းတောင်းပြီးပြီးဆိုတော့ကျွန်တော်တချင်းလေးတပုံးနဲ့ဝင်ငါခြင်းနဲ့ကျွန်တော်ဒီကနေ့နှုတ်ကပတ်တော်ကိုထွေထွေထူးထူးဝင်ငါဖို့ဆိုတာထက်တချင်းလေးနဲ့အားလုံးကိုခွန်အားပေးခြင်းတော်ဖြစ်တယ်တချင်းတွေထဲမှာကျွန်တော်တို့စာသားတော်တော်လေးပြောင်မြောက်တဲ့တခြင်းတွေအများကြီးရှိတယ်။နှလုံးသားထဲမှာတကယ်တိုးရှိတဲ့တခြင်းတွေအများကြီးရှိတယ်။ဒီအများကြီးထဲမှာကျွန်တော်တော်တော်ကြိုက်တဲ့တခြင်းတစ်ပုဒ်ကစောဝင်းလင်စောဝင်းလင်တည်ဆူထားတဲ့ဟောင်းဘီဆိုတဲ့ဒီနှစ်သက်တခြင်းလေးဖြစ်ပါတယ်။အဓိကကျွန်တော်နှစ်သက်တာကသူ့ရဲ့စာသားတခြင်းရဲ့ဒီဘာလဲမျိုးစစ်ပါညာအတန်ကျွန်တော်သိနားမလဲဘူး။ကျွန်တော်ကဓမ္မဆရာဖြစ်တဲ့အတွက်ကျွန်တော်နားလေတာကစာသားနဲ့ကျွန်တော်အတ္တတည်ဆောက်ဖို့ဒါကိုအဓိကကျွန်တော်ပြောပြခြင်းနဲ့ဘာကြောင့်ဒီတခြင်းကိုကျွန်တော်ရွေးပြီးတော့မှအားလုံးကိုခွန်အားပေးရတယ်လေဆိုတော့သူ့ရဲ့စာသားကကျွန်တော်တို့ရဲ့အတ္တတာကိုတကယ်သူ့ထိတယ်ဂရက်ရိုက်တယ်ကျွန်တော်တို့စင်ချင်စရာတွေတေချာလေးရေးထားတယ်တခါတလေတခြင်းတပုတ်ကလေအင်္ဂလိပ်ဟောတာနဲ့တူတယ်ဒါကြောင့်တခါတလေတခြင်းရဲ့စာသားကိုတေချာနားလည်ဖို့လိုတယ်တခြင်းကိုပဲဆိုတာထက်သူ့ရဲ့စာသားအဖြစ်ကျွန်တော်တို့အတ္တတာတည်ဆောက်ဖို့ရန်အတွက်စာရေးစရာတွေကရေးထားတာဖြစ်တယ်ကျေးဇူးတော်ချီးမွမ်းတယ်နော်ဆိုတော့ဒီကနေ့ဟောင်းဘီဆိုတဲ့တခြင်းကိုတည်ဆိုရင်းနဲ့အတူတူကသူရဲ့စာသားလေးကိုခံယူကြည့်အောင်เนาะသူရဲ့စာသားလေးကိုအတူတူကခံယူကြည့်အောင်အာစူမာတာရှိလို့ရှင်ခွင့်တော့ပါကျွန်တော်တကယ်တအားကြီးကျွမ်းတဲ့သူတော့မဟုတ်ဘူးအဓိကကစူပြချင်တာကသူရဲ့စာသားကိုခံစားလို့ရအောင်ကျွန်တော်အရင်အဦးဆုံးစူပြချင်ပါတယ်เนาะห้องช่วยใช้มาสู่เมลูบาเวดีคาเนตเตยาวลูบัวห้องสมเยดีจะเซนซาจีโรบัวเมนนาบามามาเปียงเลเนตเตยดาลีลีเปียงเลเคเด
ว่าเย่ตายยาอีโวไม่ยังควงกาอัตตายาสวยทบปกคลุมอยู่ไล่ปาฮอมบีฮอมบีอะยินลุอตุยหองเน่ร้อชิสะมณีเน่ฮอมบีฮอมบีตะเคนบัวติชะผู้จูซาบาลาว่าเย่ตายยาอีโวไม่ยังควงกาอัตายาสวยทบปกคลุมอยู่ไล่ปาကျွန်တော်အင်မတန်ခွန်အားရတဲ့တခြင်းလေးဖြစ်ပါတယ်။သူ့ရဲ့စာသားလေးကိုကျွန်တော်နည်းနည်းလေးဝင်ငှချင်နေနော်။စာသားဘယ်လိုပြောလဲဆိုရွက်ဟောင်းကြွေချိန်မှာဆိုအမဲလိုပါပဲတဲ့။ဒီတခါနှစ်တက်ရောက်လို့ဘဝဘဝဟောင်းစွန့်မြဲတဲ့။နှစ်တက်ရောက်လာတဲ့အခါမှာဘဝဟောင်းစိုးရမယ်ကျွန်တော်တို့လူမီတီကခရစ်တော်၌ရှိရင်အစ်စ်ပြုပြင်တော့တတဝါဖြစ်တယ်ဆိုပြီးမှကျွန်တော်တို့တရားတွေနှစ်တိုင်းနှစ်တိုင်းကြားနေရတယ်ဟုတ်တယ်နော်။တရားနှစ်တိုင်းနှစ်တိုင်းကြားတော့မကောင်းဘူးလား။ကောင်းပါလေ။ဒါပေမဲ့ကြားပဲကြားပြီးတော့မှဘဝကိုဘဝဟောင်းကိုစွန့်မယ်စွန့်မယ်ဆိုရင်ဘယ်နဲ့ကြိမ်တိုင်စွန့်မိမှကျွန်တော်တို့မစွန့်ဘဲနေတယ်လေကိုကိုကိုစင်ချင်အောင်နော်ကိုကိုစင်ချင်အောင်အခုတရားသီနာနားထောင်နေတဲ့သူတွေစင်ချင်အောင်အခုဒီစာသားလေးရဲ့အနှစ်သာရကိုကျွန်တော်တို့ဝင်ကားနေတဲ့အခါမှာနားထောင်ကြည့်အောင်ဒီတစ်ခါနှစ်တယောက်လို့ဘဝဟောင်းစွန့်မြဲတဲ့စွန့်မြဲဆိုတာကအမြဲတမ်းစွန့်နေတာကျွန်တော်တို့ကအမြဲတမ်းစွန့်နေပေမဲ့လေနှစ်တက်တဲ့နှစ်တက်ကြော်လာပြီဟဲ့ဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုမတိမတာပြန်ဖြစ်လာတယ်လူဟောင်းဇာတိပြန်ရောက်လာတယ်ဟုတ်တယ်နော်လူဟောင်းစာတိပြန်ပြန်ရောက်လာတယ်ပြီးလို့ရှိရင်နောက်တနည်းနှစ်ကုန်မှဒီတခြင်းပြန်ဆိုပြီးမှလူမီတီကခရစ်တော်၌ရှိလေပြန်ဖတ်ပြီးမှအဲ့ဒီနှစ်လူဟောင်းကိုပြန်စွန့်ဝိုးလိုက်ဆွလိုက်ဝိုးလိုက်ဆွလိုက်နဲ့ဘလို့ဘယ်နှစ်တောင်ဖြစ်နေပြီလဲကျွန်တော်တို့ဒါကိုကိုကိုစင်ချင်ဖို့လိုတယ်ကျွန်တော်ကိုကိုကိုသားစင်ချင်မိတယ်ငါမနစ်ကအတိတန်ချထားတဲ့အရာတွေငါမနစ်ကတတ်မှတ်ထားတဲ့အရာတွေငါမနစ်ကလုံးဝစွန့်ဖြစ်ချက်ချထားတဲ့အရာတွေလုံးဝပယ်သွားပြီလားဖះမနဲ့တက်တဲ့အရာတွေငါနှလုံးသားထဲမှာမတူထားတော့ဘူးလားငါမလုံနေတော့ဘူးလားစင်ချင်ဖို့လိုတယ်နော်သူမဟုတ်လို့ရှိရင်ကျွန်တော်တို့ကဒီကျင်းထဲမှာတစ်ခါကြတယ်နောက်တနေ့လဲဒီကျင်းထဲကနေပဲကြာမှပြန်ထလာတယ်နောက်တနေ့လဲဒီကျင်းထဲမှာပဲကြာတယ်โอเคကျွန်တော်ပြောမယ်လူတစ်ယောက်ကလမ်းလျှောက်တဲ့အခါမှာလမ်းဘယ်နေရာမှာခလုတ်ရှိတယ်လမ်းဘယ်နေရာမှာအပေါက်ရှိတယ်ဆိုရင် तू မတိတဲ့အခါမှာတစ်ခါကြာရင်ကြာမယ်နော် तू တိတဲ့အခါမှာ तू တက်တက်ကြာအောင်မလားမကြတော့ဘူး तू ရှောင်သွားမှာဒီတိုင်းပဲကျွန်တော်တို့တနစ်ပြီးလဲဒီအပြစ်ပဲနနစ်ပြီးလဲဒီအပြစ်ပဲအပြစ်ဟောင်းပဲဝင်ချနေတယ်ဆိုတတိထားတော့เนาะတတိထားတော့ဒါကျွန်တော်တို့ကဟိုပါလဲဘုရားသခင်မပြောင်းပေးလဲမပြောင်းလဲပေးနိုင်တာမဟုတ်ပဲねကျွန်တော်တို့ကမပြောင်းလဲချင်တာကျွန်တော်တို့ကအပြစ်ကိုပြောင်းလဲချင်တယ်စွန့်လို့မယ်ဘာညာပြောမှကိုကဘာဖြစ်လဲအပြစ်ကိုတားချစ်နေတာကျွန်တော်တို့ကမစွန့်လို့နိုင်ဘူးဒါကိုကျွန်တော်ဒီတခြင်းလေးအဖြစ်တတိထားဖို့ရန်အတွက်ဖြစ်တယ်ခွန်အားယူဖို့ရန်အတွက်ဖြစ်တယ်ရွက်ဟောင်းကြွေချိန်မှာဆိုအမြဲလိုပါပဲတဲ့ဒီတစ်ခါနှစ်တက်ရောက်လို့ဘဝဟောင်းစွန့်မြဲဒုတိယစကားတခွန်ခုနပြောတဲ့အတိုင်းလာပြီနော်အသေးအချာစဉ်းစားကြည့်တော့ဘဝမျက်နှာဘာမှမပြောင်းလဲတဲ့အေးဘဝမျက်နှာကဘာမှမပြောင်းလဲဘူးတဲ့ဒီဟာဒီလူအပ်ဒီတိုင်းပဲတဲ့နော်နှစ်တက်တွေတာအလီလီပြောင်းလဲခဲ့တယ်တော်တော်ကောင်းတဲ့စာသားပဲနော်နှစ်တက်တွေတာအလီလီပြောင်းလဲခဲ့တယ်ကျွန်တော်တို့ဘဝမျက်နှာကဘာမှမပြောင်းလဲဘူးတဲ့မျက်နှာတော့ဘယ်ပြောင်းလဲမလဲဒါပေမဲ့ဒီစာသားပြောချင်တဲ့အရာကျွန်တော်ခံယူတာကကျွန်တော်တို့ရဲ့မကောင်းတဲ့မျက်နှာသားတွေကျွန်တော်တို့မကောင်းတဲ့အရာတွေအပြစ်လုပ်တဲ့အရာတွေကိုကိုကိုမကောင်းဘူးဆိုတဲ့အရာတွေကိုကျွန်တော်တို့တည့်ရဲ့သားနဲ့မပြောင်းလဲပဲထားထားတာကိုသူကပြောချင်တာနှစ်တက်တွေအလီလီပြောင်းလဲပေမဲ့ကျွန်တော်တို့ဇာတိအပြစ်လုပ်တဲ့ဇာတိကမပြောင်းလဲချင်ဘူးဟုတ်တယ်နော်မျက်နှာကတော့ပဲပြောင်းလဲမလဲဒီမျက်နှာဒီမျက်နှာပါပဲနှစ်တက်ရောက်လို့တခင်ယေရှုစီမှာလူတက်စိတ်တက်ကိုတက်ဖြစ်သွားလို့လူတက်ရောက်မျက်နှာပြောင်းသွားတာမဟုတ်ဘူးကျွန်တော်ပဲဆရာရဲမင်းကမနစ်ကဆရာရဲမင်းဖြစ်တယ်လို့ဒီနှစ်ထဲမှာလည်းဆရာရဲမင်းပါပဲကျွန်တော်အမျိုးသမီးလည်းကျွန်တော်အမျိုးသမီးအဲ့ဒါအဲ့ဒီတယောက်ပါပဲကျွန်တော်သမီးလည်းအဲ့ဒီတယောက်ပါပဲမပြောင်းလဲဘူးနော်မပြောင်းလဲသွားဘူးဒီຢာတွေကပြောင်းလဲလို့မှမရတာဟုတ်တယ်နော်ဒါပေမဲ့ကျွန်တော်တို့ဒီနေရာမှာပြောချင်တဲ့အဓိကပြောင်းလဲပါဆိုတာကကျွန်တော်တို့ရဲ့လူဇာတိဟောင်းငါဆိုတဲ့ဟာငါလှုပ်ချင်တဲ့အရာကိုလိုက်လှုပ်နေတယ်ဘုရားသခင်မကြိုက်တဲ့အရာကိုလှုပ်နေတယ်โอเคခဏခဏမားတဲ့အရာကိုလုပ်နေတယ်သူမို့တင်ကားစာယူတတ်ဖို့လိုတယ်ဆိုတာကျွန်တော်တို့ခွန်အားပေးနေတာဖြစ်တယ်ဒါကြောင့်နှစ်တက်ရောက်တိုင်းနှစ်တက်ရောက်တိုင်းမှာကျွန်တော်တို့ဘဝကိုတေချာပြန်သုံးသက်ကြည့်ပြီးတော့မှကျွန်တော်အတ္တကိုပြန်လဲသုံးသက်ပြီးတော့မှကျွန်တော်တို့ချော်လဲခဲ့တဲ့နေရာတွေမှာနောက်တစ်ခါမချော်လဲအောင်ပြန်လဲတင်ကားစာယူရတယ်ဟုတ်တယ်နော်အခုနကျွန်တော်ပြောပြီးဒီနေရာမှာချော်လဲရင်ဒီနေရာမှာပဲပြန်သွားချော်လဲနေလို့ရှိရင်တော့ကျွန်တော်တို့မျက်စိကန်းနေတာနဲ့တူတယ်ကျွန်တော်ကမကန်းဘူးလीနော်
ကျွန်တော်တို့ကတမင်တက်တက်ခုံချနေတာပဲရှိတယ်။တခါတလေကျတော့မားတယ်တည့်ရသားနဲ့ဖယားမကြိုက်ဘူးတည့်ရသားနဲ့တမင်ကိုလိုက်လုချင်တာပြီးနစ်ဟောင်ရောက်လာပြီးနစ်ဆုံရောက်လာပြီးဆိုပြန်ဝင်ချအဲ့လိုပဲဖြစ်နေလို့ရှိရင်ကျွန်တော်တို့ဖယားသခင်သာတကယ်ကျွန်တော်တို့ကခရိယန်စစ်မှန်တယ်ဆိုရင်ဖယားသခင်ကျွန်တော်တို့ကြီးကြီးမားမားဆုံးမတော့မယ်တတိထားနော်ဖယားသခင်ဆုံးမတဲ့အခါမှာနာတယ်ဗျနာတယ်နာတဲ့အခါမှာကျွန်တော်တို့ကဟာဖယားသခင်ရက်ဆက်လိုက်တာလို့မပြောပါနဲ့သူချစ်တဲ့သားသမီးကို तू ကဆုံးမပါလိမ့်မယ်တင်စကားနားမထောင်ပဲနဲ့အဲ့ဒီခါကိုပဲပြန်လုံနေတယ်ဆိုရင်တတိထားပါနော်ဒါကြောင့်နှစ်တက်မှာကျွန်တော်တို့မားခဲ့တဲ့အရာတွေကိုပြန်တစ်ခါတမင်လေပြန်မလုပ်ပါနဲ့ပြန်နောက်ပြန်မဆုပ်ဆုပ်ပြီးမှမလုပ်ပါနဲ့မကောင်းတဲ့ဟာတွေပေါ့နော်ကောင်းတာတွေတော့ဆက်လုပ်ရမှာပေါ့ဟုတ်တယ်နော်အမေ့လိုက်ပါဆိုတဲ့ဟာရန်ညိုးတွေမေ့ခိုင်းတာအမလုပ်ပါနဲ့ဆိုတာကကျွန်တော်တို့အပြစ်လုပ်တာတွေကိုမလုပ်ခိုင်းတော့တာဘုရားသခင်မနစ်သက်တဲ့အရာအမုန်းတရားတွေကျွန်တော်တို့မားခဲ့တဲ့အရာတွေကျွန်တော်တို့အတင်ကန်းစာယူရမယ့်အရာတွေကိုကျွန်တော်တို့တေးချတင်ကန်းစာယူဖို့လိုတယ်နှစ်တက်တွေတာအလီလီတာပြောင်းလဲခဲ့ပြီးမှကျွန်တော်တို့ကမပြောင်းလဲနိုင်ဘူးဆိုရင်တော့ဘာထူးမှလဲဒီတချင်းကို10ခါလောက်ဆိုရင်လည်းဘာမထူးဘူး10နှစ်လောက်ကျွန်တော်တို့တစ်နှစ်ကိုတစ်ခါဒီတချင်းပဲဆိုနေလည်းဘာမထူးဘူးဒီတချင်းကိုကျွန်တော်မှတ်မိတယ်မနစ်ကအတင်းတော်မှာလဲဆိုခဲ့တယ်ကျွန်တော်အတင်းတော်မှာလဲဆိုတော့ကျွန်တော်အတင်းသူအတင်းသားကိုလည်းကိုစင်ချင်းစေချင်တယ်မနစ်ကဆိုခဲ့တဲ့အရာဒီနှစ်မှာကျွန်တော်တို့ဘာတွေပြောင်းလဲသွားတယ်လဲကျွန်တော်အဲ့လိုစင်ချင်မိတယ်ဒီတချင်းကိုကျွန်တော်ပြင်ဆင်နေတဲ့အခါမှာတရားဒေသနာကိုပြင်ဆင်နေတဲ့အခါမှာဝေငှဖို့ရန်အတွက်စဉ်းစားတွေးခေါ်နေတဲ့အခါမှာအော်ဒီတချင်းကမနစ်ကငါတို့ဆိုခဲ့တယ်ဆိုတော့ဒီနှစ်မှာငါဘာတွေပြောင်းလဲသွားပြီလဲဖယားသခင်မကြိုက်တဲ့အရာကိုမနစ်ကငါပြောင်းလဲမယ်လို့ပြောခဲ့တဲ့အရာတွေအများကြီးဆုံးဖြတ်ခဲ့တာငါဒီကနေ့မှာဘာတွေပြောင်းလဲသွားပြီလဲအော်ကြီးစိုးတော်ချီးမွမ်းတယ်ဒီရာတွေဒီရာတွေလှုပ်လာနိုင်ခဲ့ပြီဒီရာတွေအာကြီးစိုးတော်ကြောင့်အာလွတ်မြောက်ခွင့်ရတယ်ဒါပေမဲ့တချို့မပြောင်းလဲသေးတဲ့အရာတွေတိတိဖောဖွားလေးတွေလည်းရှိသေးတယ်ဒီရာတွေကိုပြန်လဲပြောင်းလဲဖို့ရန်အတွက်ခွန်အားယူရမယ်ရှေ့လျှောက်မှာဘလို့တွားရမလဲဆိုတဲ့ဟာဖယားခွန်အားပေးဖို့လိုတယ်ဟုတ်တယ်နော်ဘဝရဲ့တန်ရာကြီးကိုမင်းရင်ခွင်ကအตาရာဆွဲထုတ်ဖို့ခွင့်ပြုလိုက်ပါတဲ့ဒီနေရာမှာဆိုလိုချင်တဲ့တန်ရာကြီးကကျွန်တော်နားလေတာကကျွန်တော်တို့ရဲ့စိတ်ထဲမှာတူလောင်ထားတဲ့အမုန်းတရားတွေဟုတ်တယ်နော်စိတ်ညစ်စရာတွေဟုတ်တယ်နော်အမတ်သူများကိုမှတ်ထားတဲ့ရန်ညိုးတွေအဲ့ဒီຢာကိုအตาရာဆွဲထုတ်ဖို့ခွင့်ပြုလိုက်ပါတဲ့နှစ်တက်ရောက်လာပြီနော်မနေ့ကကျွန်တော်တို့လည်းဝေငှပြီအမုန်းတရားတွေမတည်လာပါနဲ့နှစ်တက်ထဲမှာအချက်တွေပဲတည်လာပါဟုတ်တယ်နော်ရန်ညိုးတွေမတည်လာပါနဲ့တင်မြက်ချင်းတွေပဲတည်လာပါသူများကိုစိတ်ထဲမှာမုန်းနေသလားခွင့်လွတ်လိုက်ပါခွင့်လွတ်လိုက်ပါတင်ခွင့်လွတ်လိုက်တဲ့အခါမှာသူကလွတ်မြောက်သွားတာမဟုတ်ဘူးတင်လွတ်မြောက်ခွင့်ရတာကျွန်တော်နောက်တစ်ခါပြောမယ်နော်သူတပားကိုခွင့်လွတ်ခြင်းဟာတင်ကိုယ်တိုင်ကလွတ်မြောက်ခွင့်ရတာဖြစ်တယ်ဟာလေလုယာတကယ်ကျွန်တော်ရှောက်ပြောနေတာမဟုတ်ဘူးစမ်းကြည့်နော်တင်ကသူများကိုခွင့်မလွတ်ဘူးဆိုရင်တင်ပဲခံနေရတာတင်သူများကိုခွင့်လွတ်လိုက်လို့ရှိရင်တင်ကိုယ်တိုင်ကလွတ်မြောက်ခြင်းရလိမ့်မယ်စင်စားကြည့်တေးချလုပ်ကြည့်တကယ်တက်တည်ရတယ်ကျွန်တော်ကိုယ်တိုင်ကတက်တည်ရခဲ့တဲ့သူကျွန်တော်အရင်တော့မခွင့်မလွတ်နိုင်တဲ့နှလုံးသားထဲမှာခြိထားတဲ့သူတွေတချို့ရှိတယ်ဒါပေမဲ့အမှုတော်ဆောင်လှုပ်လာတဲ့အခါမှာဒီအရာတွေဘုရားသခင်ပေါ်ပြလာတဲ့အခါမှာကျွန်တော်ယေရှုနာမနဲ့ဆုတောင်းပြီးတော့မှဒီအရာတွေကိုခွင့်လွတ်ဖို့ရန်အတွက်ဘုရားသခင်ကိုခွင့်တောင်းတယ်အာဘုရားသခင်ကိုခွန်အားတောင်းတယ်တကယ်ပဲခွင့်လွတ်နိုင်လာတယ်အခုစိတ်ထဲမှာမုန်းတယ်ဆိုတဲ့သူတွေမရှိတော့ဘူးကြည်မရဘူးဆိုတဲ့သူတွေမရှိတော့ဘူးโอเคတခါတလေထွက်လာတတ်တယ်ကြည်မရတဲ့သူတွေအဲ့ဒီလူတွေကိုထွက်လာရင်ကျွန်တော်ကဇာတိထလာရင်ကျွန်တော်အမြဲတမ်းဒူးထောက်ဆူတောင်းတယ်ကိုရောသူ့ကိုကြည်နိုင်အောင်ကျွန်တော်ကောင်းကြီးပေးပါကျွန်တော်အမြင်ကိုပွင့်ပေးပါကျွန်တော်ခွင့်လွတ်တတ်စီပါကျွန်တော်ကိုလွတ်ချင်ခွင့်ပေးပါသူ့ကိုလွတ်ချင်ခွင့်ပေးတာမို့ကျွန်တော်ကိုပေးရမယ်ဘာကြောင့်လဲဖြစ်နေတာကျွန်တော်လေးကြည်လို့မရအောင်လေအဲ့လိုဖြစ်နေဟုတ်တယ်နော်ဒါကခုနတချင်းလေးကနေဝေငှသွားတာဖြစ်တယ်ခုက chorus ကိုကြည်အောင်နော် chorus ဟောင်းပြီအရင်လိုအသွေးဟောင်းနေတော့ရှစ်ဆက်မနေနဲ့တဲ့အရင်လိုအသွေးဟောင်းဆိုတာအများကြီးရှိပါတယ်ဒီနေရာမှာပြောတဲ့အသွေးဟောင်းဆိုတာကကျွန်တော်တို့တည်ထားတဲ့တမန်ကျမ်းစာအသွေးဟောင်းတွေကိုပြောတာမဟုတ်ဘူးနော်ဒီနေရာမှာပြောထားတဲ့ကျွန်တော်တို့ဇာတိအသွေးဟောင်းအပြစ်ရဲ့အသွေးဟောင်းတွေကိုပြောတာဖြစ်မယ်လို့ကျွန်တော်ကတော့အဲ့လိုနားလေဟောင်းပြီတဲ့တခင်နိုင်ဘဝအစ်စ်ဖြစ်ဖို့ကြိုးစားပါလားတဲ့တချို့တွေကျွန်တော်မေးတယ်ဆရာကြီးတဲ့အဲ့တနည်းလဲလူမီဒီကခရစ်တော်နိုင်ရှိလင်အတစ်ဖြစ်သွားပြီမနစ်ကပဲအတစ်ဖြစ်သွားတယ်လေအခုကပြန်အတစ်ဖြစ်ဖို့လူသေးလို့လားအဲ့ခရစ်တော်နိုင်အတစ်တစ်ခါဖြစ်ပြီးနောက်တစ်ခါဖြစ်လိုက်ဆိုလိုချင်တာကဟောင်းလိုက်တစ်လိုက်ဟောင်းလိုက်တစ်လိုက်အဲ့လိုလားမေးတာအင်မတန်ကောင်းပါတယ်ကျွန်တော်လဲတစ်ခါတော့အဲ့လိုမေးဘူးတဲ့ဒါပေမဲ့နောက်ပိုင်းကျင်းစာလေ့လာရင်းနဲ့နားလည်လာတာဩကေတင်ချင်းဆိုတာတစ်ခါတည်းယုံကြည်တာနဲ့ရပြီးပြီနောက်တစ်ခါဖက်ပြီးတော့မှကေတင်ချင်းရဖို့ရင်အတွက်ယုံကြည်စရာမလိုဘူးโอเคเนาะဘာကြောင့်လဲဆက်တိုက်ယုံကြည်နေပြီကို
ยงจีบีสวนเนี่ยสไตยงจีนี่บีโอเกดินเชียยาบีบีเกดินเชียยาบัวตัวนอกแท้บามาเล่าเสียมรู้แต่พี่แม่จะนอกเบี้ยวแม่เกดินเชียยาบีได้ดูว่าอัตชินีตีเรศุยมาตีรัวบุอัตชินีตีเรศุยจะนอกรู้ว่าว่าพี่เลยคริยันตัดตาสุราชีเดไอ้ที่คริยันตัดตามาอันเนี้ยนะอับดุยอัตเตพิพูลูเลยมาถ้าเนาะคริยันตัดตามาอับดุยพิพูลูเลยจะนอกเมียเบี้ยวเลยเกดินเชียบัวยันตัวบามาเล่าเสียมรู้บีแม่เกิดเช่นยาปีรัวตุเรตตาเรมาจินโลลาเรคริยันตตามาลีดีอาวมีนอตตาพิภูปันชินอตตาพิภูจันโรจินโลเรตาจังตะเคนไนบัวอติพิภูอเมียนจูซาเนียเรลูมีดีกาคริตตอนไนชีลีอติพิภูเป็นอตตวาพิเดสุเรสกากาลีนิติมามาโมหบูนี่ไรนี่ไรอติพิเนียร่าเปลี่ยนเบี้ยวเมนอคริสต์ตอนนั้นอัตติพิเตสุราอัตติพิเชนสุราตะขาพิตาเนปีรัวอูอเมียเนอัตติพิเนียเรบ้าจ้าวเลยดีละจันโรกาลีโลกามาอัตติเชนีดีเดชุนโกลูเนียดรูพิเนียเรจันโรว่าเวชุนโกลูเนียดานะตูเรตะเคียตะเคียยีโชไปละตั้งสินรัววีเฮ้ยนี่เอเซนี่น้อสุยไม่ทิ้งไม่ทิ้งดรูเวกูเปลี่ยนตาลูเนียตัดเลยจันโรว่าโอเคเนาะโอเคบ้าจ้าวเลยจันโรว่าอภินันปินันนี่เรโลกาจิมาอัตติเชนีดีเรไม่ตีดีบุลีตีตัวลูกศิษย์เนาะเจ้าสาวยาจีเมสุเนาะอภิมลูกนายเนาะเอซีซีปราติตุบงยาวตัวเลยมั้ยแต่แม้ลูกจีมาตัดสินในคามายงจีตูรีเกตินเชียตัวเลยตูรีเลยอาเนตัดตีเลยอภิลูกมีตัดตีเลยถ้าเจ้าจันโรคริสต์ต่อเทมาอเมริกันบัวติพิณิพุลูเลยสุดาดีซาดาลีอาพิตมาเจ้าสาวพิจโนตีอะไรฮาวมีฮาวมีตะเคียนนายบัวติพิพุจูซาบาลาเลยจูซาบาลาสุดากะเกตินเชียพุจูซาลูกไม่เอาบุเนาะยงจีบูยาพูยงจีมาไปยาละแต่แม่คริยันตัดตามาหรอจ้าพูดรู้เลยจ้าพูดรู้เลยแต่มาเช่นสันเนี่ยมาจ้าลูกสาวพูจ้าลูกสาวพูอันยายีอะไรเนาะไอ้ที่ยาริยาเราเกิดขึ้นเนี่ยด่าไอ้ปัตตาดามหูเวเนี่ยคริยันตัดตาเนี่ยปัตตานี่เลยสุราจันโรน่าเลยยาจ้าเลยสูบไปแม่เลยพยายามจะเห็นจันโรกูนีรู้จันโรว่าลงไหนนะวะจันโรตียาวเทสุลงไหนมาไม่พบเขาเลยเนาะบัวเย่ตายาอีกูมีเงินคนละตายาสวยทบูคุณอยู่ไรบ้างเลยคุณอาพี่โอรวาเรสกาตขมาเว้ยจันโรนั่งลงด่าเรามาลู่ด้ายลู่ด้ายเทมาด้ายใหญ่เลยสิเลยสาดียีท่าเลยมะก้องจ้องเลยอันใหญ่ยีเลยเข้าใจเนาะดีลู่ว่างเอาดีเนียว่างเอาปีมาเขยดีลู่ว่างเอาดีลู่เล่าเขยปีเลยดีลู่ว่างเอาดีลู่เล่าเขยปีเลยอัตีมัดท่าเลยโอเคจันโรขยันนี่เรามาลู่ตาลู่ตาเลยเนาะจันโรมีตาสูเทมาเรามาลู่ดีพี่เดพี่เดลู่ดีสิเลยจันโอเงี้ยเราว่าส่วนจันโอรู้อารมณ์อยู่ขณะขณะพี่เดดีมีตาสูงอารมณ์ไอ้ยังว่าอารมณ์ลูกให้ปีดานอ๋อเล่าว่าไม่เมียวฮ่าดีมีตาสูงดีอารมณ์ไอ้ยังอารมณ์อารมณ์ลูกให้ปีดาดีอารมณ์อารมณ์อารมณ์ลูกให้ปีดาจันโอรู้ตามมาแต่จ่าเลยเฮ้ยเนาะตามมาแต่จ่าเลยยันยูรีกูจันโอรู้ยันเล่าด่าได้ยังยี่เรื่องมาอัดดีมาท่าด่ากูกูได้มาท่าอยู่มาเก่าตาสีมีเสียดอยู่เลยอารมณ์เปลี่ยนไปเลยไอ้ยังว่าเลยดีลูดีลูรีอารมณ์ดีลูกให้ปีดานอ๋อมันมีแน่นอนส่วนมาเออปูแมนลู่ตบตบว่าอันนี้เนี่ยเปลี่ยวไหมส่วนแต่แมนเขาแมนไหมคริยันเขาตียาวนี่เนี่ยเปลี่ยวไหมส่วนแต่มันเล่าติ่งวุ่นอ๋อเจ้าตัวนี้กูมองว่ารู้แต่มันเล่าติ่งวุ่นยันยูริวมันไม่ตาพร้าบานเนี่ยดีแต่เช่นลีอาเปลี่ยวเช่นเนี่ยอ่ะดีไปละจันโอ้น่าเลยยาดเราส่วนจันโอ้รู้นลงดาเรามาทาร์เรอดีตายายีเทก้าอันยูริยันยูริเนี่ยป้องเสฉีจ่อจ่อมาทาร์เรอยาดอ้าลงกูสวยทั่วปุ๊บขึ้นอยู่ไรบ้าเปรียบเทียบคุณอยู่ไรบ้างเนี่ยเขามาไปทักแค่บ้างเนี่ยเต็มมาอยู่ลาวานี่หรอไอ้ยีนว่าเนี่ยเต็มมาสตาอยู่ลาเนี่ยเดี๋ยวส่วนไอ้ดีอย่างกูนั่งลงได้ยังได้ยังอีกูมีชูไรบ้างเปรียบเทียบไรบ้างซีโจไรบ้างตัวมีอะไรชิ้นชิ้นมีตาหูเป็นมาทำไหมได้ยังอีเทมาเขาบีโน่จันโอรุยนั่งลงได้ได้ยังอีเทมาตัวมีอะไรชิ้นชิ้นมีตาหูเป็นมาทำไหมบดูว่างาหูมีตาบลาอุปยาเขิดเลยบดูว่างาปอมาจีซูชิเขิดเลยบดูว่างาปอมาบลาอุที่กางเขิดเลยไอ้ดีอย่างอีกูเป็นมาทำไหมโน่จีซูเว้ยมาทำไหมเมตตาเว้ยมาทำไหมเปลี่ยนเปลี่ยนเลยต้องเปลี่ยนผู้เว้ยเปลี่ยนเส้นทางไหมเมตตาเนี่ยจีซูเตียวเว้ยเปลี่ยนเลยต้องเปลี่ยนผู้เว้ยเส้นทางยามไหมเยี่ยนยูเว้ยเปลี่ยนเลยต้องเปลี่ยนผู้ลงวันลงวันลงวันไม่เส้นทางวันนี้จะน้องคุณรู้เปล่าเลยลูกโอ้บาลีตัวชูรูดีอ่ะสิเทมาเส้นทางมีเส้นทางมีไหมเสียมาไม่จงบูระเบตีมเลยจะน้องรู้คุณไม่ลงไหนบูจะน้องรู้ไม่ลงไหนบูแต่นี่รู้แต่ใช่หนูว่าตัวงารู้แต่เราลูกแค่ไปละรู้คุณลงไหนมาเลยจันโอเล่ลูชิกเหว่าเลยจันโอกูไรมาขันซายาบูบิเมจันโอเอมาลีแต่ช่วงมิวรีลูกเข็บบีเดียร์ยาริกาจันโอ
โอ้บาเลยลูจีเดียวเปียกแค่ลูจันนรุเลยตีคนยาราวะแม่สุยน้องมาเปียกเต็มอยู่เลยเนาะแต่มาเปียกลาเรคามาเบดูเบดูอ่ะงารู้เอลูลูกแค่ปีเดียวสุดเลยหากูเปียกลาเรคามาเงี้ยเงี้ยร้องว่าสุดโตโตลีโอ้จีไลน์บลูลูกปียามเลยสุดมาเอลูเซนซาบูเลยตอนนี้เดี๋ยวจีจูรู้จังธรรมะเสียลูกแค่ลูลายาลูธรรมะเสียลูลาเรคามาดียารีน่าเลยลาเรโอ้ยันยูกูเซบีรอมามาเตะตัวเต็มบูเลสเซมกันเต็มบูมิตาเนี่ยจีจูเดียวเวเลสเซกันยามะแต่จังคู่จันนโรลูกเนี่ยอะไรกะอเมียวรีจันนโรงเงี้ยร้องว่ากันจีลาเรทีงารูมิตาสุบวงเบดูรีจีจูสิเขิดเลยเบดูรีมิตาพิวเขิดเลยไอรียากูงารูคู่เชื่อมาจีจูบลาวเซนีบีเลยเอราวเวสินซาวูลูเลยเบดูรีงารูบลาวลูกเขไปลูงารูบลูเลสซาเชื่อมเลยสุดมาสินซาบานเลยไอรูสินซาลูชินพยานตะเคียนกาวจีเนี่ยรวยโชดว่าไหมตะเกียบอะไรแต่จังจันนโรยดันยาอีเทก้ามะกาวเนี่ยยาอยู่อาลุงเป็ดเชบุขึ้นพิวไล่บาสุดเลยตะเชนซาดานอาพีจันนโรคงอาไปไลเอ็มดังก้าวเลยตัดชิ้นเลยบ่าจันนโรนเอาส่งเชียงยาวลาบีพีเดตัวดีตัดชิ้นเลยเนี่ยอาลุงเปลี่ยนนิกงโชยาวเนาะแต่เกลือสูดได้เลยส่วนจันนโรยงจีเดียอาลุงสูดได้เลยดีก้าจันนโรดีกันนี่วิงาเชน่าก้าสาดาหูวิงาเชน่าดีเอสาดาก้าจันนโรบัวตัวตีสาวเสียพิสีบ่าสูมาวิงาเชน่าฮอบีดาส่วนเช่นเอาส่งตะข้าวสูมาจันนโรนิกงโชยาวเนาะตุลวะสูยาวเนาะฮาวมีสูเลยตัดชิ้นก็ตุลวะสูยาวเฉยๆมาสู่เยลูกาเวที่ตะคันเนติยาวลงว่าหอมซอมเยอเตชาซินซาจีโรว่าเมนนาบามามะเปียงเลเนตตึตวยราลีลีจองเลเคเรว่าเยไดยาจีโกเมียนกวนกาอะกายาสวยทุบโพควินพิวไลบาHow me, how me, a yellow a twin how narrow she's a money. How me, how me, the can I want it to put you zabala? Why a tie ya ye wo me in quenga? A tie ya sweet to put quen piu like ba. Tarap shadi, tingo gongji, pay you sauma domu bazido.ทารับชาดีเต้นไล่เมญนารออลิงโกลุ่ยกิวนาจีซูปิ่รอมูบาซีรอทารับชาดีเต้นโกเหมี่ยวจี้ยွชั้นตาเป้รอมูบาซีรอทารับชาดีเต้นโกเม็ดสั่นเกรุส่องมารอมูบาซีรอสุบิรอมาจนอตมะจ้างซาอาภิอาลุงโกกองจีไปไล่บาเรตะเกกองจีขันยารอเนဖြစ်ပါซีโลสุตองเมตตาปูบาเรนกบัตตอวินกชิงโกดีเนียมาเจนามาဖြစ်ပါเรน้าสินตวาเรตุยาวสีไลงโกพระยาทะคิณตาอยู่กองจีไปပါซิรออาเมน